2020အထွေထွေရွေးကောက်ပွဲမှာတိုင်းသားပါတီတွေကိုမဲပြီးမှပဲတိုင်းသားတွေရဲ့အခွင့်အရေးတွေပို့ပြီးတော့ရရှိနိုင်မယ်လို့တိုင်းသားပြည်သူတွေနဲ့တိုင်းသားလူငယ်အတော်များများကပြောဆိုနေကြပါတယ်ဒီလိုမျိုးပြောဆိုသံတွေကဘာကြောင့်ထွက်လာရတာလဲ2015မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကိုအုပ်နဲ့ကျင်းနဲ့ဝန်းရံပြီး NLD ပါတီအနိုင်ရရှိရေးတိုင်းသားလူငယ်တွေဝန်းရံမဲဆွဲစည်းရုံးမှုတွေမှာပါဝင်ခဲ့ရကနေအခု2020မှာကျင်းပမဲ့ရွေးကောက်ပွဲမှာတော့မိမိတို့ရဲ့တိုင်းသားပါတီတွေကိုမဲပေးကြဖို့တိုက်တွန်းချက်တွေမဲဆွဲစည်းရုံးမှုတွေပြည်내အခြေစိုက်တိုင်းသားပါတီတွေကိုဝန်းရံတာတွေဖြစ်လာခဲ့ပါတယ်ကချင်ပြည်နယ်ထဲမှာလည်းဒေသခံတိုင်းသားပြည်သူတွေကသူ့ဆိုင်ရာဆိုင်ရာတိုင်းသားပါတီတွေကိုဝန်းရံပေးနေကြပါတယ်။ကျွန်တော်ဝိုင်းမော်မြို့နယ်လူငယ်တွေကအားလုံးပေါ့နော်ကျွန်တော်ရွာတိုင်းကစုပြီးမှကျွန်တော်ဒီနှစ်က2020မှာကျွန်တော်တို့ SNLD ပါတီကိုကျွန်တော်ဝိုင်းရံမယ်ဆိုပြီးကျွန်တော်တို့စီဝေးလို့ပြီးမှကျွန်တော်ဝိုင်းရံကြမယ်ကျွန်တော်ဒီပါတီကိုသူနိုင်စေချင်တယ်ပေါ့နော်နိုင်စေချင်တယ်အဲ့ဒီပါတီကလည်းကျွန်တော်တို့ဒီအမျိုးသားရေးပေါ့နော်အမျိုးသားရေးဆိုတာကျွန်တော်တို့ရှမ်းအမျိုးသားရေးတစ်ခုတည်းမဟုတ်ဘူးနော်ကျွန်တော်ဒီဝိုင်းမော်မြို့နယ်မှာရှိတဲ့ဒီတိုင်းဒါအားလုံးပေါ့နော်ဒီအတူရှင်တွဲနေထိုင်တဲ့ကျွန်တော်တိုင်းဒါအားလုံးကိုကျွန်တော်တန်းတူညီမျှဒါပဲကျွန်တော်တန်းတူညီမျှဒီကချင်ဘာပဲရရှမ်းလည်းရမယ်ရှမ်းဘာပဲရကချင်ရမယ်ဒီအားလုံးတိုင်းဒါအားလုံးတန်းတူညီမျှရှိဖို့ဒါကျွန်တော်တို့မျှော်လင့်ပါတယ်ပေါ့နော်လုပ်ပေးဖို့ကချင်ပြည်နယ်အတွင်းမှာနေထိုင်ကြတဲ့ရှမ်းတိုင်းသားတွေအနေနဲ့သူတို့ဆုံးရှုံးနေတဲ့အခွင့်အရေးတွေကဘာတွေလဲဆိုတာကိုလည်းမေးကြည့်ဖြစ်ခဲ့ပါတယ်။ကချင်ပြည်နယ်မှာရှိတဲ့ရှမ်းကဒါကျွန်တော်အဝေးမရှိတော့ကျွန်တော်ဒီဝိုင်းမော်မြို့နယ်ပဲကြည့်မယ်နော်။ဝိုင်းမော်မြို့နယ်ပဲပြောမယ်ဆိုရင်ကျွန်တော်ဒီ2015ကကျွန်တော် NLD နိုင်တော့တယ်နော်။ပြီးဦးနော်လီကကျွန်တော်သူကဦးနော်လီကဒီစီပင်ဝင်ကြီးဖြစ်သွားတယ်။အဲသူစီပင်ဝင်ကြီးဖြစ်တဲ့ခါကျတော့သူကအဲဒီဘယ်လိုပြောမလဲအဲဒီလမ်းတံတားမာတွေရောကျွန်တော်ဟိုတောင်တိတိုင်းဖျက်တဲတယ်လို့ပေါ့နော်။ဒီသူကဒီတံတားလုံးတိုင်းပေါ့ဒီမြို့ဝင်မြို့ထွက်တယ်အဲ့ဒီကိစ္စတော့ तू ကမနောတိုင်ဆောက်လိုက်တယ်เนาะအဲ့ဒီကချင်အမတ်တစိကချင်တင်ဂီတာဖြစ်တဲ့တင်ဂီတာဖြစ်တဲ့မနောတိုင်ပဲဆိုက်လိုက်တယ်ဥပမာကျွန်တော်ပီတူပန်းချံမနောဝိုင်းမော်ပီတူပန်းချံဆိုလေအဲ तू ကချင်တင်ဂီတာပါတဲ့မနောတိုင်နှစ်ဖက်စလုံးဆိုက်လိုက်တယ်အဲ့ဒီဆိုက်တဲ့နေရာမှာကျွန်တော်တို့ဒီဝိုင်းမော်ပီတူတွေကိုတခွင်းမှမမေးဘူးအခုလက်ရှိလဲဒီလိုပဲကျွန်တော်မြို့ဟိုဘက်ဒီမုတ်လွဲ့မှာเนาะမုတ်လွဲ့မှာဆိုက်တယ်အဲ့ဒီမြို့မုတ်ဆိုလေ तू ကသူကဒီကျွန်တော်ပီတူတွေကိုဘလိုပြောမလဲအတိမပေးဘူးသူကသူလာလောက်တော့တယ်သူကသူဖွင့်ပွဲလောက်လိုက်တယ်သူအဲ့ဒီဆက်လောက်တဲ့နေရာမှာကျွန်တော်လူငယ်တွေတွေ့တယ်အဲ့အချိန်မှာကျွန်တော်လူငယ်တွေပေါ့နော်စိတ်မန်းထုတ်တယ်ပေါ့နော်စိတ်မန်းထုတ်တယ်အဲ့ဒါရက်တက်ပေးဖို့သူဘက်ကလည်းရက်တက်မှုမရှိဘဲနဲ့ကျွန်တော်တို့ခေါ်ယူတွေ့ဆုံချင်းမရှိဘဲနဲ့သူကနေချင်းညက်တင်းချင်းလောက်ပြီးမှအဲ့ဒီသူတို့ဒီဖွင့်ပွဲလောက်လိုက်တာပေါ့နော်ချက်ချင်းပြီးဖွင့်ပွဲလောက်လိုက်တော့အဲ့ဒါကျွန်တော်တို့ဘလိုပြောရမလဲဆိုတော့ဒီ2020ပြီးတော့ရဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့အဲ့ဒီအတူနေတိုင်းသားတွေစိတ်ဝင်ကြွဲသွားမှာကိုအဲ့ဒါကျွန်တော်တို့လူငယ်အနေနဲ့လည်းစိုးရိမ်တယ်အဲ့ကြောင့်မို့ဒါကျွန်တော်တို့အဲ့ဒီပေပါတီပဲတက်ပေါ့နော်ပေပါတီပဲနဲ့နိုင်အတိတ်ကကျွန်တော်တို့တီတန်ဒရာမှာရှိတဲ့တိုင်းသားလူမျိုးပေါ့နော်အခုရေးတန်းတူညီမျှဒါပဲကျွန်တော်တို့လူချင်းပါတယ်တိုင်းသားအခွင့်အရေးဆိုတာဘာလဲတိုင်းသားဆိုတာကရောဘယ်သူတွေလဲအခြေခံကတော့တန်းတူညီမျှမှုရရှိရေးနဲ့ကိုကျမကိုလွတ်လပ်စွာဖန်တီးခွင့်ရရှိရေးအတွက်တိုင်းသားတွေကလက်နက်ကင်ပြီးတော့ရောပါတီနိုင်ငံရေးကဏ္ဍတွေမှာတိုက်ပွဲဝင်နေကြပါတယ်တိုင်းသားအခွင့်အရေးဆိုတာအပေါ်ပိုင်းကြံတန်းခွင့်ဖြစ်တယ်ဒီ2015-2020ခုချိန်ထိပေါ့နော်2015ကနေခုချိန်ထိဘာမှအပြောင်းအလဲမရှိပါဘူးမှာယူဟို NLD တက်တမ်းမှာဟိုလမ်းပူကောင်းလာတာရှိတယ်အဲ့တချို့နေရာတွေပေါ့နော်ဟိုလမ်းပိုကောင်းတာဒါနေရာတကာတော့ပေါ့ဒါလမ်းလုတာကတော့ဒါအစိုးရဘယ်သူပဲတက်တာတော့လိုရမယ့်ကိစ္စပဲလေအဲတခြားမှာဟိုဘတ်ဂျက်တုံးဆရာမလို့ဘူးနိုင်ငံတော်ဘတ်ဂျက်ကတခြားနေရာတိတ်ပြီးမတုံးတော့ဘူးဆိုရင်တော့ဒါလမ်းမှာစီပင်တရားမှာနောက်ပြီးတော့တက်လာတဲ့အစိုးရတိုင်းကလည်းစီပင်တရားအလုပ်ပဲလုပ်ခွင့်ရှိတာဟုတ်အဲ့ခါကျတော့သူကစီပင်တရားကိုဖြည့်ပြီးလုတာလုတဲ့တဘောမျိုးတော့ရှိတာပေါ့နော်ဒါတိုင်းသားအရေးတိုင်းသားအခွင့်အရေးလို့ပြောလို့မရအောင်ကချင်ပြည်သူတွေအနေနဲ့ NLD အစိုးရလက်ထက်တမရဦးသိန်းစိန်အစိုးရလက်ထက်အစိုးရတပ်တန်းနှစ်ခုစလုံးမှာတူညီတဲ့ဆုံးရှုံးမှုကတော့တိုင်းသားအခွင့်အရေးမရရှိတာပဲဖြစ်တယ်လို့ဆိုကြပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာလူတူဦးတယောက်ချင်းရဲ့အခွင့်အရေးတိုင်းသားပြည်သူတွေရဲ့အခွင့်အရေးတွေဆုံးရှုံးခဲ့ရတယ်လို့ပြောကြပါတယ်ဥပမာမြစ်စုံကိစ္စတနိုင်းဒေသအတွင်း2018တုန်းကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းပိမိပြည်သူတွေကိစ္စတောင်းဆိုသူတွေကိုလည်းဖမ်းဆီးထောင်ချတဲ့ကိစ္စတွေအပြင်ရခိုင်ပြည်နယ်ကတိုက်ပွဲတွေအရက်သားပြည်သူတွေနေစဉ်နဲ့အမျှသိမ်းဆုံးနေမှု
ည်းရဲ့ဆုံးခွာထွက်ပြေးနေရတဲ့အခြေအနေတွေအင်တာနက်လိုင်းဖြတ်တောက်ခံရတာတွေဗိုလ်ချုပ်ကြီးရုပ်ကိစ္စမြေလူမြေလက်မြေဟဲဥပဒေကြောင့်တိုင်းသားပြည်သူတွေရဲ့နေရာတွေဆုံးရှုံးနေရမှုတွေကတက်တည်ဖြစ်နေတယ်လို့ပြောပြကြပါတယ်ဘာလို့ဆိုတော့ဒီဒိရခန်လူသူရဲ့ voice ကိုသူကဒီမိုကရေစီပါတီဒီမိုကရေစီအစိုးရဆိုတာကဒိရခန် voice ဦးစားပေးနားထောင်အောင်သူတို့မကြိုက်ရင်မလုပ်နိုင်ဘူးနောက်ပြီးတော့အခုလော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 ကျွန်တော်တို့ဖက်ကမှာဖြစ်တဲ့ကိစ္စပေါ့နော်ဥပမာစီပင်ဥက္ကဋ္ဌကိစ္စပေါ့ဥပမာစီပင်ဖက်ကစီပင်ဥက္ကဋ္ဌရွေးပွဲမှာဒီမတ်အများဆုံးရတဲ့ပြောမလို့မင်းအများဆုံးရတဲ့လူကဥက္ကဋ္ဌမခန့်မင်းနဲ့သူက NLD ထောက်ခံတဲ့လူမင်းနေတဲ့လူကိုသူကဥက္ကဋ္ဌရာထုတ်ပေးလိုက်တယ်ဒါဟိုဘာပြောမလို့ဖက်ကလူထုကိုသူကဟိုဘာမှခရုမစိုက်ဘူးဆိုတဲ့ပုံစံမျိုးတွေဖြစ်သွားတာနောက်တော့တော့မူမှာဖြစ်သွားတဲ့ဒီတရားနာမည်ကိစ္စတွေပေါ့နော်ဒါတရားနာမည်ကိစ္စမှာတော်တော်များများမူပြည်သူပြည်မူပြည်နေရပြည်မူမျိုးသားတွေကတော်တော်များများနာကြည့်သွားတာရှိတယ်ဒီတော့ဂျားဖြတ်ယူကောက်ပွဲမှာသူ NID မနိုင်တော့ဘူးမှာဟိုဘာမှမဆိုင်ဂျမ်ပုကနိုင်သွားတယ်အဲ့လိုမျိုးခုကြေးရမှာအကြီးအကျယ်ပြဿနာတွေတက်ခဲ့တယ်ကျွန်တော်ကျန်တဲ့နေရာမှာလည်းဒါဟိုပြဿနာမရှာလို့တာပြဿနာမတက်တာဘယ်သူမှလည်းကြိုက်တာမဟုတ်ဘူးကွာဥပမာမိချင်းနာမှာဆိုရင်လည်းအဲဘေးချင်းလာဆိုင်သွားမှန်းတော့မသိလဲဘူးကျွန်တော်တို့ကတော့သူတို့လာဆိုင်သွားတာပေါ့ပြောမှဆိုတော့ဒီနေခံနေရဲ့ဒါသဘောတူညီမှုဘာမှစစ်တမ်းလည်းမကောက်ဘူး referendum လည်းမလုပ်ဘူးဘာမှဒီပြောမှဆိုတော့နေခံနေရဲ့အတန်ပေါ့နော်အတန်ကိုဘာမှဂရုတောင်မဆိုင်တဲ့ပုံစံမျိုးတော့ရှိတော့ပေါ့အဲ့ဒါပဲလက်ရှိအစိုးရဖြစ်နေတဲ့ NLD ပါတီရဲ့အခြေအနေနဲ့ပတ်သက်ပြီးတော့တုံ့သက်တာကိုလည်းဆက်ပြီးကြည့်ကြရအောင်ပါအဓိကတော့ဒါပဟိုချုပ်ကင်မှုစနစ်မှာဖြစ်နေကြပြဿနာတွေပေါ့ပဟိုချုပ်ကင်မှုစနစ်တင်းကျလို့တဲ့ခါကျတော့အဲ့လိုမျိုးပေါ့နော်မကျေနပ်တဲ့လူတွေကများလာတဲ့ခါကျတော့အကုန်လုံးကတွန်းလာတာခုမြန်မာပြည်မှာဖြစ်နေတဲ့ပြဿနာတွေကျွန်တော်တို့ဒီလွတ်လပ်ရေးရကြတဲ့အနေနဲ့ခုချိန်ထိပေါ့နော်ဟောကွာလေစကွန်ကွန်စတီကျူရှင်းထောင်ဝါခုနဆက်လေကွန်စတီကျူရှင်းမထောင်ရှိခြေခံဥပဒေဒီခြေဥပဒေ၃ခုရှိတယ်။အကုန်လုံးကဘဝချုပ်ကိုင်မှုစနစ်နေပြီ။လေစကွန်ကွန်စတီကျူရှင်းကဒီမိုကရေစီဆိုမှအဲဒီမိုကရေစီပါလီမန်ခေတ်ဆိုမှပါလီမန်ဒီမိုကရေစီဆိုတော့နာမည်ပေးထားတယ်။ဒါပေမဲ့တကယ်တကယ်ကသူကဘဝချုပ်ကိုင်မှုစနစ်ဖြစ်တဲ့အခါကျတော့သူကအာဏာရှင်ပုံစံမျိုးဖြစ်တယ်။ပင်လုံစာချုပ်ရကျွန်တော်တို့ကအတူတူဒီသူစင်တွဲနေထိုင်ရေးမှုနေနဲ့ကျွန်တော်ကစာချုပ်ချုပ်ပြီးတော့မှလွတ်လပ်ရေးရအဲ့ကကြတော့ဒီ constitution ကအဲ့မှာပြဿနာတက်တာပေါ့နော်ပြောလို့ဆိုအဲ့တော့ခု NLD လဲဒီ2008ခြေခံဥပဒေကတော့တာထားပါဒါခြေခံဥပဒေကဟိုချုပ်ကိုင်မှုစနေဒါမဲ့ NLD ပါတီထဲမှာဟိုသူကအပြောင်းလဲလုပ်နိုင်တာအများကြီးရှိတယ်သူတို့ကသူတို့လုပ်နိုင်နေတာရှိတယ်ဒါမဲ့အဲ့ဒါသူတို့မလုပ်ဘူးအကြံကိုတင်ကြတဲ့ဟို2008ခြေခံဥပဒေထက်ကိုပူတင်ကြတဲ့အဲစီမင်းစီကနေ NLD ပါတီထဲမှာရှိမယ်ထင်တယ်။ဘယ်သူမှဘာမှပြောခိုင်းမှုမရှိဘူး။2015ခုနှစ်အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိပြီးတော့အစိုးရဖြစ်လာတဲ့ NLD ပါတီအနေနဲ့တိုင်းသားတွေရဲ့အတန်ကိုလိလူရှုခဲ့ပြီးဘို့ဟုတ်ထုတ်ကင်မှုနဲ့အများဆုံးအုပ်ချုပ်စီမံလှုပ်ဆောင်ခဲ့တဲ့အတွက်စုပေါင်းခေါင်းဆောင်မှုစုပေါင်းလှုပ်ဆောင်မှုတွေမှာအားနည်းခဲ့ရတယ်လို့တိုင်းသားပါတီတွေကကိုယ်စားလှယ်လောင်းတွေကဆိုကြပါတယ်။ဒါကြောင့်2020ရွေးကောက်ပွဲအလွန်မှာတော့ညွန့်ပေါင်းအစိုးရဖြစ်လာဖို့လိုအပ်တယ်လို့ပြောဆိုသုံးသပ်နေကြပါတယ်။တိုင်းသားပါတီတွေအနေနဲ့ညွန့်ပေါင်းအစိုးရဖွဲ့နိုင်မယ်ဆိုရင်တပါတီအာဏာရှင်စနစ်နဲ့စစ်အာဏာရှင်စနစ်ကိုတွန်းလှန်နိုင်မယ်လို့တိုင်းသားပါတီအချို့ကကိုယ်စားလှယ်တွေကယုံကြည်ထားကြပါတယ်။ကျွန်တော်တို့ဒီဟိုတိုင်းသားတစ်ခုတည်းနဲ့မိခလို့တွားလို့မှမရဘူး။နောက်ချကျတိုင်းသားအချင်းချင်းစီးလုံးညီညွတ်မှုရှိမှနောက်တစ်ချက်ကကျွန်တော်တို့လိုချင်တဲ့ညွန့်ပေါင်းအစိုးရနောက်ဒါလေးညွန့်ပေါင်းအစိုးရဖွဲ့နိုင်ပြီဆိုရင်ဒီဟိုခဏကျွန်တော်ပြောတဲ့အဲတပါတီအာဏာရှင်စနစ်တို့ဟိုတို့ဆက်အစိုးရဆိုတာတွန်းနိုင်နိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ဒီဟာညွန့်ပေါင်းအစိုးရဆိုတာဒါကိုဒီညွန့်ပေါင်းတော့တွားရမယ်ဘာကြောင့်လဲဆိုရင်ဒီကျွန်တော်တို့တပါတီအဲပဲကြီးစိုးနေရင်တပါတီစနစ်တပါတီအာဏာရှင်လို့ဖြစ်သွားမယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ခဏပြောသလိုဖက်ဒရယ်ပြည်ထောင်စုတွားနေတဲ့ဒီမိုကရေစီဖြစ်တဲ့အတွက်ကျွန်တော်တို့ဒီညွန့်ပေါင်းကိုပြည်သူရဲ့တိုင်းဒါလူမျိုးစုံရဲ့အတန်ကိုနားထောင်မှရမယ်
ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီကတော့2020ရွေးကောက်ပွဲမှာကိုယ်စားလှယ်လောင်း130ကျော်နဲ့တနိုင်ငံလုံးမှာဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပြီးကချင်ပြည်နယ်ထဲမှာတော့ဝိုင်းမော်မိုးကောင်းမိုးမောက်မန်စီမြို့နယ်တွေထဲမှာရှိတဲ့မဲဆန္ဒနယ်12နေရာမှာဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။နောက်ပြီးပေါင်းစည်းထားတဲ့ပြည်နယ်ခြေစိုက်တိုင်းရင်းသားပါတီတွေအနေနဲ့လည်းဒါမဲ့ရွေးကောက်ပွဲမှာအနိုင်ရရှိခဲ့ရင်ညွန့်ပေါင်းအစိုးရဖွဲ့သွားဖို့ရှိပြီးအရင်ကနေတဆင့်တိုင်းသားတွေရဲ့ကိုကြမကိုဖန်တီးခွင့်ကိုပိုင်ပြန့်နှံ့ခွင့်တွေကိုလှုပ်ဆောင်သွားမယ်လို့ပေါင်းစည်းထားတဲ့ပြည်내အခြေစိုက်တိုင်းသားပါတီ၅ပါတီတဲကတပါတီဖြစ်တဲ့ကချင်ပြည်내ပြည်သူပါတီကယုံကြည်ထားတယ်လို့ဆိုပါတယ်2020ရွေးကောက်ပွဲအတွင်းမှာကျွန်တော်ကဒီကျွန်တော်ရဲ့ပူးပေါင်းထားတဲ့ပါတီတိုင်းရင်းသားပူးပေါင်းထားတဲ့ပါတီတွေအနေနဲ့ကျွန်တော်မူကျွန်တော်ကဆုံးဖြတ်ထားတာဆွေးနွေးထားတာကတော့အနာဂတ်မှာအစိုးရလုပ်မယ်အစိုးရလုပ်မယ်ပါတီတွေနဲ့ဆိုရင်ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုလက်ခံရမယ်နံပါတ်1အနေနဲ့စစ်မှန်တဲ့ address ပြည်ထောင်စုကိုတည်ဆောက်ဖို့လိုတယ်ဒါကိုလက်ခံဖို့လိုတယ်ငြိမ်းချမ်းရေးငြိမ်းချမ်းရေးလှုပ်ဖို့လိုတယ်။ဒါဒီနဲ့အဓိကကတော့ကိုယ်ပိုင်ပြဋ္ဌာန်းခွင့်စရပြည်ထောင်စုနဲ့ခြေခံဥပဒေပြင်ဆင်ရေးအသည့်ရေးဆွေးရေးကိုလက်ခံတဲ့ပါတီတွေနဲ့အတူတူလက်ဆွဲဆောင်ရွက်ဖို့ကျွန်တော်တို့ဒါပဲဆွေးနွေးထားတာရှိပါလေ။ပေါင်းစည်းထားတဲ့ပြည်내အခြေစိုက်တိုင်းသားပါတီ၅ပါတီကတော့ကချင်ပြည်내ပြည်သူပါတီ၊ကယားပြည်내ဒီမိုကရက်တစ်ပါတီ၊ကရင်မျိုးသားဒီမိုကရက်တစ်ပါတီ၊ချင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့မူညီညွတ်ရေးပါတီတို့ဖြစ်ကြပါတယ်2020ရွေးကောက်ပွဲဟာမြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းအကျင်းတစ်ခုကိုအလဲအပြောင်းဖြစ်ဖြစ်လာစေနိုင်တဲ့ရွေးကောက်ပွဲဖြစ်တယ်လို့လည်းဆိုကြပါတယ်လာမယ့်2020ရွေးကောက်ပွဲမှာတော့ခုနကျွန်တော်ပြောသလိုကျွန်တော်တို့တိုင်းရင်းသားအရေးတိုင်းရင်းသားအခွင့်အရေးတွေမိမိဖန်တီးဖို့နောက်ပြီးတော့စုပေါင်းကောင်းဆောင်နိုင်မယ်ဒူတွေနောက်တစ်ချက်ပူးပေါင်းဆောင်ရွက်နိုင်မယ်အလို့ယုံကြည်တဲ့နောက်တစ်ချက်ကတိုင်းရင်းသားအခွင့်အရေးတွေဖန်တီးပေးနိုင်မယ်လို့ကျွန်တော်တို့ SNLDစံတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်လာမယ့်2020ရွေးကောက်ပွဲမှာမဲပေးကြပါလို့တိုက်တွန်းရင်းနဲ့နော်ပြောကြားချင်ပါတယ်။ဒါကြောင့်2020ရွေးကောက်ပွဲအလွန်မှာတိုင်းသားပါတီတွေအနေနဲ့ရွေးကောက်ပွဲမှာအောင်နိုင်မယ်ဆိုရင်ညွန့်ပေါင်းအစိုးရဖွဲ့သွားမှာဖြစ်ပြီးအရင်ကနေတဆင့်တိုင်းသားတွေရဲ့အခွင့်အရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးနဲ့ဒီမိုကရေစီအရေးတို့ကိုစူးစမ်းလှုပ်ဆောင်သွားမယ်လို့တိုင်းသားပါတီတွေကပြောပါတယ်။နိုင်ငံရေးလှိလာသုံးသပ်သူတွေပညာရှင်တွေသာမကပြည်သူတွေကလည်းဖက်ဒရယ်ဒီမိုကရေစီကိုလိုချင်နေကြသလိုတက်လာမဲ့အစိုးရတွေအနေနဲ့လည်းအခုကတည်းကစပြီးတော့ဒီစနစ်ကိုကျင့်သုံးသွားသင့်ပြီလို့ထောက်ပြနေကြပါတယ်ရှင်အဓိကကတော့ဟိုဖက်ဒရယ်ဒီမိုကရေစီဘက်ကိုစောင်းပေးပြီးတော့မှတဆင့်ချင်းပေါ့တဆင့်ချင်းတဆင့်ချင်းအခုကနေစဟိုနောက်မှလုပ်မယ်နောက်မှလုပ်မယ်ဆိုတာမျိုးကအစိုးရအနေနဲ့ဒီ federal ကိုတကယ်တကယ် federal democracy ကိုလုပ်ချင်တယ်ဆိုရင်ပါတီတိုင်းပါတီတိုင်းပေါ့ဥပမာ USDP ဖြစ်ဖြစ် NLD ဖြစ်ဖြစ်ဒီပါတီကြီးတွေကဥဆောင်ပြီးတော့မှဘာလို့ဆိုတော့ federal မူသဘောတရားကိုဖြည်းဖြည်းချင်းနဲ့တော့လက်တွေ့လုပ်သွားမယ်ကချင်ပြည်နယ်ဆိုရင်ကချင်ပြည်နယ်ကဝန်ကြီးဥပမာနှစ်ချုပ်တစ်ပြင်းတဲ့ဟို NLD သဘောမတူတာမျိုးတွေကဒါအရင်ဆိုးတော့ပေါ့နော်ပြောမယ်ဆိုရင်တော့ဘာဖြစ်ဒါပြည်နယ်ဝန်ကြီးချုပ်ကိုပြည်နယ်ကပြည်နယ်လူတော်ကတင်နေဆိုတော့ဒါတဘာဝကြတာပဲလေဟိုတပ်မတော်များတာတော့ပါဒါလာမပြောနဲ့ပြောမှန်းဆိုတော့တပ်မတော်ပဲပြများများပါပြောမှန်းဆိုတော့ဒီလူတော်ကနေတင်နေဆိုရင်အဖြစ်ဖြစ်နဲ့ပါဆိုတော့ဒါအလေးအထဖြစ်လာအလေးအထဒီမိုကရေစီအလေးအထလည်းဖြစ်မယ်နောက်ပြီးတော့ဖက်ဒရယ်ရဲ့အလေးအထလည်းအဲ့ကနေသွားကျွန်တော်ဒီတော့ဒီလူ့အခွင့်အရေးကိုအဓိကကြည့်ရဲအစိုးရမျိုးပေါ့အမေရိကန်ရောဖက်ဒရယ်ကိုစူးစမ်းပြီးတော့လုပ်တဲ့အစိုးရမျိုးနောက်တော့လူခွင့်ရေးပေါ့နော်လူခွင့်ရေးကိုအဲကြည့်တယ်နောက်တော့ဒီမိုကရေစီလို့ပြောတဲ့အခါမှာဒီမိုကရေစီရဲ့စံတန်ဖိုးတွေပေါ့နော်စံတန်ဖိုးတွေကိုလေးစားတဲ့အစိုးရမျိုးပေါ့အဲ့ဒီမှာတော့အကုန်လုံးပါတယ်ဘူဝဘလော့တွေကအစအကုန်လုံးပါတယ်အဲ့လိုဆိုလုံးတော့ပါတယ်